ရုပ်ရှင်အစမှာတော့ပက်စီလီဆိုက်ဆက်ဆိုတဲ့ကလေးလေးကိုသူ့ရဲ့ဖိုးကအမဲလိုက်တင်ပေးနေတာနဲ့ဖွင့်လှစ်ထားပါတယ်။သူတို့ရဲ့မြင်းကိုတီချက်ဖြစ်ထားပြီးဝံပလွေကိုအမဲလိုက်နိုင်ဖို့ကြောက်တုံးတုံးလိုညင်ပြီးနေတတ်အောင်တင်ကြားပေးနေတာဖြစ်ပါတယ်။ဝံပလွေကမြင်းစီကိုတရှိန်ထိုးပြေးလာချိန်မှာတော့ကြောက်လန့်နေတဲ့ပက်စီလီကသူ့အဖိုးအမိန်ပေးတဲ့အချိန်ဝံပလွေကိုပြစ်ခတ်လိုက်ပါတယ်။ဒီဆက်ဝင်ခန်းကပက်စီလီရဲ့ဘဝကိုပုံဖော်ပေးမဲ့အခိုက်အတန့်တစ်ခုဖြစ်လာမှာပါ။နောက်ထပ်ဆက်ဝင်ခန်းကတော့1942ဒုတိယကမ္ဘာစစ်ကာလကိုရောက်သွားခဲ့ပါတယ်။နာစီတွေကဥရောပကိုထိန်းချုပ်ထားပြီးဆိုဗီယက်ပြည်ထောင်စုကတဆင့်ရေနံထွက်တဲ့အာရှတိုက်ဖက်ကိုနှဲချဲဖို့ကြိုးစားနေခဲ့ပြီးဖြစ်ပါတယ်။သူတို့ရဲ့တခုတည်းသောအတားအဆီးကတော့ရုရှားတပ်ကြီးကကာကွယ်ပေးထားတဲ့စတာလင်ပတ်မြို့ပဲဖြစ်ပါတယ်။တိုက်ပွဲကပုံမပြင်းထန်လာတာကြောင့်တပ်ကြီးတွေကိုကူညီဖို့တပ်ကူတွေပေးပို့နေပြီလည်းဖြစ်ပါတယ်။တခြားပုံမှာတော့ကျွမ်းကျင်တဲ့စနိုက်ပါတအုပ်ဖြစ်လာတဲ့ပက်စီလီလည်းပါဝင်လာခဲ့ပါတယ်။ရထားပေါ်မှာစစ်သားတွေပို့တင်နိုင်ဖို့တာမန်ပြည်သူတွေကိုဖယ်ရှားနေတဲ့မြင်ကွင်းကိုလည်းသူမြင်လိုက်ရပါတယ်။ခဏအကြာမှာတော့မြို့ကိုရောက်လာပြီးရှေတန်းကိုတင်ပေါ်တွေနဲ့စတင်ပို့ဆောင်ပါတယ်။စစ်မြေပြင်မှာနာစီတွေကပို့ပြီးအားသာနေသလိုတပ်ကူတွေအတွက်တော့အသေးခံခိုင်းတဲ့မစ်ရှင်တစ်ခုလိုဖြစ်နေပါတယ်။တာကိုသဘောပေါက်သွားတဲ့စစ်သားတချို့ကထွက်ပြေးဖို့ကြိုးစားကြပေမဲ့ကိုယ့်လူကိုပြန်ပစ်တာခံပြီးအသက်ခံလိုက်ရပါတယ်။ဂျာမန်တွေကအဲ့ဒါကိုအခွင့်ကောင်းယူပြီးထမှန်ပြစ်ခတ်တာကြောင့်ပြန်မတက်ရသေးခင်မှာတက်ကိုတဝက်လောက်ကြရှုံသွားပါတယ်။လေတွေကန်းကတ်နိုင်တဲ့ချိန်မှာတော့စစ်သားတွေကိုနှစ်ယောက်တရဲထားပြီးတနက်တလက်ပဲပေးတာကိုလည်းတွေ့ရပါတယ်။ပက်စီလီလည်းကြီးစံနှဲငယ်ပဲရလိုက်ပြီးသူ့ရှေ့ရရဲဘော်ကိုကူညီဖို့အမြန်လိုက်သွားခဲ့ပါတယ်။ချက်ချင်းဆိုသလိုပဲသူ့အဖော်နဲ့ကွဲသွားတာကြောင့်အသက်ရှင်ဖို့မြေကြီးပေါ်ပဲဝတ်နေခဲ့ရပါတယ်။အနိုင်ရဖို့မဖြစ်နိုင်တာကြောင့်တပ်သားတချို့ထွက်ပြေးကြတော့ကိုယ့်လူကိုပြန်ပစ်တာကိုထပ်ပြီးခံကြရပါတယ်။ခဏအတွင်းမှာပဲစစ်မြေပြင်ကရုရှားစစ်သားတွေရဲ့အလောင်းနဲ့ပြည့်နှက်သွားခဲ့ပါတယ်။ခဏအကြာမှာစစ်မြေပြင်ကိုဂါဒစီရောက်လာပေမဲ့တင့်ဂါဒစီရဲ့ပြစ်ခတ်တာကိုခံလိုက်ရပါတယ်။ရုရှားစစ်တပ်ရဲ့ကော်မရှင်နာအရာရှိဒန်နီလော့ကကားပြတ်ထဲကနေထွက်လာပြီးအလောင်းတွေကြားထဲမှာတေချင်အောင်ဆောင်ပြီးပုံနေခဲ့ရပါတယ်။ဂျာမန်စစ်သားတွေကအသက်ရှင်သူမကြင်အောင်လို့အလောင်းတွေကြားထပ်ပြီးပြစ်ခတ်နေတဲ့အချိန်မှာတော့အသက်တောင်မရှူရဲခဲ့ပါဘူး။ဒန်နီလော့တယောက်ကံကောင်းစွာအသက်ရှင်ကြံခဲ့ပြီးအနာကနေဂျာမန်စစ်သားတွေထွက်သွားတဲ့အထိစောင့်နေခဲ့ပါတယ်။အနီနာကစစ်သားတယောက်စီကနေရိုင်ဖယ်ကိုလမ်းယူလိုက်ပေမဲ့ကြီးမရှိတာကိုသိလိုက်ရပါတယ်။အဲ့ဒီအချိန်မှာတေချင်ရောင်ဆောင်နေတဲ့ပက်စီလီကသူ့အနာကိုချင့်ကပ်လာပြီးကြီးစံတချို့ပေးလိုက်ပါတယ်။ပောက်ကွဲတန်ကြားတာနဲ့ပြစ်လိုက်ဖို့ပြောပေမဲ့တန်နေလော့ကကြွန့်ကျင်မှုမရှိတာကြောင့်ပက်စီလီကိုပဲရိုင်ဖယ်ပေးလိုက်ပါတယ်။နောက်ထပ်ကားတစ်စီးရောက်လာပြီးပောက်ကွဲမှုဖြစ်သွားတဲ့အချိန်မှာတော့ပက်စီလီကသူ့ရဲ့ချောင်းမြောင်ပြစ်ခတ်နိုင်စွမ်းကိုပြသပြီးရန်သူစနိုက်ပါအားလုံးကိုရှင်းလင်းနိုင်ခဲ့ပါတယ်။သူ့ရဲ့ကြွန့်ကျင်မှုကိုအရန်အထင်ကြီးသွားတာကြောင့်ကယ်ဆယ်ရေးရောက်လာပြီးဌာနချုပ်ကိုပြန်သွားနိုင်တဲ့အချိန်မှာတန်နီလော့ကပက်စီလီရဲ့စွမ်းဆောင်ရည်အကြောင်းလက်ကမ်းစာဆောင်တွေထုတ်ဝေပေးခဲ့ပါတယ်။တန်နီရဲ့အမြင့်ပိုင်းရာရှိတွေကလည်းသူ့ရဲ့စစ်သားတွေကတိုင်းပြည်အတွက်အသက်ပေးလူလိုစိတ်မရှိတာကြောင့်ကာကွယ်ရေးစနစ်အားနည်းနေတယ်ဆိုတာကိုသဘောပေါက်နေကြပါတယ်။ဒါကြောင့်ဩဂတနဂီတာကူရှစ်ကကာကွယ်ရေးစနစ်ကိုပြန်လည်ပြင်ဆင်ဖို့ပြူဟာတွေတောင်းဆိုခဲ့ပါတယ်။အခြားအရာရှိတွေကပြူဟာအဟောင်းတွေပဲပြောနေပေမဲ့တန်နီလော့ကတော့လူတိုင်းစိတ်အားတက်ကြွပြီးအတူယူနိုင်မဲ့သူရဲကောင်းတယောက်ဖန်တီးရမယ်လို့အကြံပြုခဲ့ပါတယ်။ဒီအကြံကိုသဘောကျသွားတဲ့ကူရှစ်ကကော်မရှင်နာကိုဘသူရှိလဲမေးလိုက်တော့ပက်စီလီကိုထောက်ခံပေးခဲ့ပါတယ်။ပက်စီလီရဲ့သူရဲကောင်းဆန်ဆန်အောင်မြင်မှုကိုစစ်တပ်သတင်းစာမှာရိုက်နှက်ခွင့်ရခဲ့တယ်လို့သူ့ကိုလည်းစနိုက်ပါတက်ခွဲကိုပြောင်းရွှေ့ပေးခဲ့ပါတယ်။ခဏကြာမှပဲဒီသတင်းကတတိုင်းပြည်လုံးကိုပြန့်နှံ့သွားပြီးပက်စီလီကတက်မတော်ရဲ့မျက်နှာဖုံးဝါဒပြန့်တင်ခဲ့တာဖြစ်လာခဲ့ပါတယ်။ဒီရရှောက်စနိုက်ပါကဂျာမန်တွေကိုကောင်းကောင်းဒုက္ခပေးနေတာကြောင့်ဂျာမန်စနိုက်ပါဂျောင်းအုပ်နာမည်ကျော်စနိုက်ပါမေဂျာအာဘင်ကိုနှစ်ကိုရှေ့တန်းပြန်ပို့ပြီးပက်စီလီကိုရှင်းပြဖို့စီစဉ်လာကြပါတယ်။ပက်စီလီကတော့မစ်ရှင်တစ်ခုမှာပြည်သူအများစုလိုပဲသူ့ကိုလေးစားနေတဲ့ဆာရှာဆိုတဲ့ကလေးတယောက်နဲ့ဆုံခဲ့ပါတယ်။ဆာရှာကသူ့အိမ်ကိုခေါ်သွားခဲ့တယ်လို့တန်နီလော့ကလည်းပက်စီလီစီပေးပို့လာတဲ့ပရိသတ်တွေစီကစာရီကိုယူလာပေးခဲ့ပါတယ်။ခဏကြာတော့တာညာဆိုတဲ့မျိုးသမီးတယောက်အိမ်ထဲကိုရောက်လာပါတယ်။သူမကတေးသားကာကွယ်ရေးတပ်ကစစ်တီမျိုးသမီးတယောက်ဖြစ်ပြီးဆာရှာတို့နဲ့မိသားစုလိုဖြစ်နေခဲ့တာပါ။ပက်စီလီကစတာလင်ဘက်ကိုလာတဲ့လမ်းမှာတာညာနဲ့ဆုံခဲ့ဖူးတာကြောင့်သူ့ကိုမှတ်မိမယ်လို့မျှော်လင့်နေပေမဲ့တာညာကတော့စစ်သူရဲကောင်းတယောက်ဖြစ်ပဲသိနေခဲ့ပါတယ်။သူတို့အဖွဲ့စကားပြောနေရင်းနဲ့တန်နီလော့ရောပက်စီလီရောတာညာကိုစိတ်ဝင်စားနေတယ်ဆိုတာသိသာလာခဲ့ပါတယ်။တာညာကဂျာမန်စကားကောင်းကောင်းတတ်တာကြောင့်ဌာနချုပ်မှာစကားဝက်ဖော်ရမယ့်အလုပ်ကိုတောင်တန်နီလော့ကကန့်လန့်ခဲ့ပါတယ်။တာညာကလည်းစစ်သားတွေများကြီးကိုကယ်တင်နိုင်မှာမလို့တုံ့ဆိုင်မနေပဲအလုပ်လက်ခံခဲ့ပါတယ်။နောက်တစ်ရက်မှာတော့
ရန်သူစနိုက်ပါဒုက္ခပေးနေတဲ့စတိုးဆိုင်ဟောင်းတစ်ခုကိုတွားရောက်ရှင်းလင်းဖို့တာဝန်ပေးခံရပါတယ်။အဲ့ဒီကိုရောက်တဲ့ချိန်ပတင်းပေါက်နာမှာအရေးတစ်ခုမြင်လိုက်တာကြောင့်ဘက်စီလီလည်းပြစ်ခတ်လိုက်ပါတယ်။သူ့ရဲ့ကြွန့်ကျင်မှုကိုယုံကြည်တာကြောင့်သူ့ရဲ့ရဲဘော်တယောက်ဖြစ်တဲ့လူမီလာကိုအထဲဝင်ပြီးစစ်ဆေးခန့်လိုက်ပေမဲ့သူတို့အထဲရောက်လာအောင်လှည့်စားထားတဲ့ထောင်ချောက်ဖြစ်နေခဲ့ပါတယ်။ဗက်စီလီကစီးကရက်တို့ကိုမြင်ပြီးရန်သူစနိုက်ပါအထဲမှာရှိနေသေးမှန်းသိလိုက်ပါတယ်။ရုတ်တရက်အစာဦးကိုလေးရင်တွေပုံးစကျဲတာကြောင့်လူမီလာကအကြောက်လွန်သွားပါတယ်။ဗက်စီလီကစိတ်ငြိမ်အောင်လှုပ်ပေးဖို့ကြိုးစားပေမဲ့လူမီလာကထွက်ပြေးတာကြောင့်ရန်သူစနိုက်ပါရဲ့ပြစ်ခတ်တာကိုခံလိုက်ရပါတယ်။နောက်ထပ်စောင့်ဝင်ခန့်မှာတော့ကိုနီကသူ့ပုံးခိုတဲ့နေရာကိုပြန်သွားပြီးဆာရှာကသူ့ဖက်နက်ကိုတိုက်ပေးနေတာတွေ့ရပါတယ်။ဒီကလေးကအစားတောက်ရဖို့ဗက်စီလီရဲ့တရင်တွေကိုပေးနေခဲ့တာပါ။တန်နီကကိုနီရဲ့ရည်ရွယ်ချက်ကိုသိသွားတော့ကိုနီရဲ့ကြောင်းသားဟောင်းရဲဘော်ကိုနီကော့ကိုဗက်စီလီရဲ့အသင်းမှာထည့်ပေးလိုက်ပါတယ်။ဗက်စီလီကိုနီကော့နဲ့ပိုလိုတာတို့စနိုက်ပါအသင်းကရန်သူစနိုက်ပါရှိမယ်လို့ထင်ရတဲ့အဆောက်အဦထဲဝင်သွားကြပါတယ်။ရန်သူစနိုက်ပါကထောင်ချောက်စင်ထားမှန်းသိသွားတော့နေရာပြောင်းလိုက်ပေမဲ့ရန်သူတွေရဲ့ပြစ်ခတ်မှုကိုခံလိုက်ရပါတယ်။ကံကောင်းစွာနဲ့တစ်ချက်မှမထိပဲဘေးကင်းတဲ့နေရာကိုလွတ်မြောက်လာပါတယ်။ရန်သူနှစ်ယောက်ကိုရှင်းလင်းပြီးတဲ့နောက်မှာတော့သူတို့ညစာစားဖို့ပြင်ဆင်ကြပါတယ်။ပိုလူတာကအချားခဲမှာကြံခဲ့တဲ့ဆုပ်ပြုတ်ကိုပြန်ပြေးယူရင်းအဖမ်းခံလိုက်ရပြန်ပါတယ်။ဗက်စီလီရဲ့တီနေရာကိုစစ်မေးပေမဲ့မပြောပြတာကြောင့်သူ့ကိုဂျာမန်စစ်ယူနီဖောင်းဖို့ပေးပြီးပြစ်ကွင်းထဲကိုလွတ်လိုက်ပါတယ်။ကိုနစ်ကော့ကတုံဆိုင်မနေပဲပြစ်ခတ်လိုက်တာကြောင့်သူ့ရဲ့ဒီနီယာပေါ်သွားခဲ့ပါတယ်။ကိုနစ်ကိုလဲစားတဲ့အနေနဲ့ကောင်းဆောင်ကိုမြောက်ပြလိုက်ပေမဲ့ကိုနစ်ကထောင်ချောက်ကိုရှောင်သွားခဲ့ပါတယ်။သူတို့နှစ်ယောက်လည်းချက်ချင်းနေရာပြောင်းဖို့ကြိုးစားခဲ့ပေမဲ့ကိုနစ်ကကိုနစ်ကော့ကိုတတ်ဖြတ်နိုင်ခဲ့ပါတယ်။ဗက်စီလီလည်းစိတ်တက်တွေကျသွားခဲ့ပါတယ်။အသေးပြောက်တွေများနေပေမဲ့ကိုရှစ်ကတော့စနိုက်ပါအားပြိုင်မှုကိုဆက်လုပ်ဖို့တန်နီလော့ကိုဖိအားတွေပေးနေခဲ့ပါတယ်။ဒါအပြင်တာညာကလည်းဒေတာကာကွယ်ရေးတပ်ကိုပြန်ပြောင်းပေးဖို့သူ့ကိုတောင်းဆိုနေခဲ့ပါတယ်။ဗက်စီလီကစိတ်တက်ကြပြီးပြန်ရောက်လာတဲ့အချိန်မှာတန်နီလော့ကကိုနစ်ကိုပို့ပြီးထောက်လန်းပေးမယ်လို့ကတိပေးခဲ့ပြီးဒါညာကိုဌာနချုပ်မှဆက်နေဖို့ဖြောင်းဖြားခံလိုက်ပါတယ်။ဗက်စီလီလည်းတန်နီလော့တောင်းဆိုတဲ့အချိန်ဒါညာကိုစကားပြောခဲ့ပေမဲ့ဒါညာရဲ့မိဘတွေကဂျာမန်တွေဖမ်းဆီးတပ်ဖြတ်တာခံလိုက်ရတာမလို့လက်စားချေချင်နေမှန်းသိလိုက်ရပါတယ်။သူလည်းဒါညာရဲ့ရွေးချယ်မှုကိုနားလည်တာကြောင့်အားပေးမှုကိုပြသတဲ့အနေနဲ့ကိုနစ်ကော့ရဲ့ rifle ကိုပေးလိုက်ပါတယ်။ကိုနစ်ကတော့ပုံးခုနေတဲ့နေရာမှာဆာရှာဖက်နှက်တိုက်ပေးတာကိုခံနေပြီးဗက်စီလီရဲ့ဒီနေရာကိုထပ်ပြီးတော့ဆုံဆန်းနေပါတယ်။နောက်တစ်ရက်မှာတော့ဆာရှာပြောပြတဲ့နေရာမှာဗက်စီလီကိုစိတ်အားထက်သန်စွာစောင့်ဆိုင်းနေခဲ့ပါတယ်။ခဏကြာမှာတော့ဗက်စီလီနဲ့သူ့ရဲ့ရဲဘော်ကပိုက်လိုင်းတွေကနေခိုးဝင်လာခဲ့ပါတယ်။ကိုနစ်ကကြိုတိနေတာကြောင့်ပိုက်ထဲကထွက်ထွက်ချင်းမှပဲပြစ်ခတ်လိုက်ပြီးဗက်စီလီရဲ့ rifle လွင့်ထွက်သွားပြီးကြောက်တုံးနောက်မှာအလင်းမြန်ပုံးလိုက်ရပါတယ်။ဗက်စီလီကလက်တံရရသွားတဲ့သူ့ရဲ့ရဲဘော်ကိုဌာနချုပ်ကိုအတင်းပြန်ခံလိုက်ပါတယ်။ဒီလိုနဲ့ဒါညာရောတန်နီလော့ပါဗက်စီလီရဲ့အခြေအနေကိုသိသွားပြီးဒါညာကနှခါမစင်စားပဲဗက်စီလီကိုကယ်ဆယ်ဖို့ထွက်လာခဲ့ပါတယ်။ဗက်စီလီကတော့ကြောက်တုံးနောက်ကနေဓာတ်တလက်ကြိုးတစ်ချောင်းနဲ့သူ့ရဲ့ rifle ကိုပြန်ယူဖို့စက်တိုက်ကြိုးစားနေပါတယ်။ကိုနစ်ကတော့သူ့ကိုအခွင့်အရေးလုံးဝမပေးဘဲပြစ်ခတ်နေခဲ့တာပါ။အဲ့ဒီအချိန်မှာပဲဘုံကျဲမှုကြောင့်အဆောက်အဦထဲကမှန်ချက်တွေကွဲထွက်ပြီးပြုတ်ကျလာပါတယ်။မှန်ကွဲတွေရဲ့ရောင်ပြန်ကြောင့်ကိုနစ်လည်းဗက်စီလီကိုရှင်းရှင်းလင်းလင်းမြင်နိုင်သွားပါတယ်။အဲ့ဒီချိန်တာညာကပိုက်တွေကနေရောက်လာပေမဲ့ဗက်စီလီကနောက်ဆုတ်နေဖို့အော်ပြောလိုက်ပါတယ်။ပြီးတော့သူ့ကိုကိုနစ်စောင့်ကြည့်နေတဲ့မှန်ခွဲချက်ကတဆင့်ကိုနစ်ရဲ့ဒီနေရာကိုညွှန်ပြလိုက်ပါတယ်။ပြီးတော့ကိုနစ်ရဲ့ဒီနေရာကိုမှန်ခွဲတစ်ချက်နဲ့အလင်းရောင်ထိုးခန့်လိုက်ပါတယ်။တာညာကပြောတဲ့အတိုင်းလုပ်လိုက်တာကြောင့်ကိုနစ်လည်းစက္ကန့်ပိုင်းလုံးမျက်စိချိန်ပြီးမမြင်ရဖြစ်သွားပါတယ်။အဲ့ဒီချိန်မှာဗက်စီလီက rifle ကိုအမြန်ကောက်ပြီးကိုနစ်ရဲ့လက်ကိုထိအောင်ပစ်ခတ်လိုက်တာကြောင့်နှစ်ဖက်လုံးဆုတ်ခွာလာနိုင်ခဲ့ပါတယ်။ညနေကျတော့ဗက်စီလီနဲ့တာညာကသူတို့ရဲ့အောင်မြင်မှုတသေးလေးကိုရဲဘော်တွေနဲ့အတူအောင်ပွဲခံခဲ့ကြပါတယ်။နောက်တစ်ရက်မှာတော့ကိုနစ်နဲ့စစ်သူရဲကောင်းဆိုတဲ့ကုံပုတ်ကြောင့်ဝင်ပြီးနေရတယ်ဆိုပြီးတာမန်ဆက်သားပဲဖြစ်ခွင့်ပေးပါဆိုပြီးဗက်စီလီကတန်နီလော့ကိုတောင်းဆိုခဲ့ပါတယ်။တန်နီလော့ကတော့လက်မခံပဲဆာရှာကနှစ်ဖက်ချွန်တရှိုးလုံနေတဲ့အကြောင်းထုတ်ပြောလာခဲ့ပါတယ်။ဒီကလေးကနေတဆင့်ကိုနစ်ရဲ့နေရာတီကြကိုတိလိုက်ရတာကြောင့်ဗက်စီလီကိုနောက်ဆုံးမစ်ရှင်လုပ်ပေးဖို့တောင်းဆိုခဲ့ပါတယ်။နောက်ထပ်စက်ဝင်ခန်းမှာတော့ဗက်စီလီကသူ့ဖိုးတင်ပေးထားတဲ့အတိုင်းအလောင်းတွေကြားမှာမလုံမရှက်ကိုရောင်ဖြောက်နေပြီးကိုနစ်ကိုစောင့်နေတာတွေ့ရပါတယ်။နောက်ဆုံးမှာတော့သူ့အိတ်ပျော်သွားပြီးဂျာမန်စစ်သားတွေကသူ့ရဲ့စနိုက်ပါမှတ်တမ်းစာအုပ်ကိုခိုးယူသွားခဲ့ပါတယ်။ဂျာမန်အရာရှိကြီးတွေကဒီစာအုပ်ကိုတွေ့ပြီးဗက်စီလီတေသွားပြီလို့ယုံကြည်တာကြောင့်ကိုနစ်ကိုအိမ်ပြန်ပို့ပြီးစစ်သူရဲကောင်ဖြစ်ဝါဒဖြန့်ဖို့စီစဉ်နေခဲ့ကြပါတယ်။ဒါပေမဲ့ကိုနစ်ကတော့ဗက်စီလီအသက်ရှင်နေသေးတာကို
တရားရခိုင်နှုန်းတည်ချနေခဲ့ပါတယ်။နောက်တော့ဌာနချုပ်ကပက်စီလီတေးတဲ့အကြောင်းစပီကာနဲ့ကြေညာခဲ့တာကြောင့်တပ်ဖွဲ့တွေလည်းအုပ်အော်တောင်းနှင်ဖြစ်သွားခဲ့ပါတယ်။တစ်ချိန်ထဲမှာပဲပက်စီလီကိုဖမ်းဖို့ကြိုးစားနေတဲ့ကိုနစ်ကဆာရှာကိုသူနောက်ထပ်သွားမဲ့ဒီနေရာအကြောင်းပြောပြလိုက်ပါတယ်။ဂျန်နီလော့ကတော့ပက်စီလီကိုရှာမတွေ့တာကြောင့်တေဆုံးကြောင်းထုတ်ပြန်ဖို့စီစဉ်နေခဲ့ပါတယ်။အဲ့ဒီချိန်ကျမှဇက်လိုက်မင်းသားကြီးကရုတ်တရက်ပေါ်လာခဲ့ပါတယ်။အဲ့ဒီချိန်မှာတာညာကဆာရှာကနဲ့တဆင့်ကိုနှစ်ရဲ့ဒီနေရာကိုသိပြီးတယောက်တည်းသွားတတ်ဖို့လုပ်နေတာကိုသိလိုက်ကြပါတယ်။ပက်စီလီနဲ့ဂျန်နီလော့ကသူမကိုကယ်တင်ဖို့အလင်းမြန်လှိုက်သွားကြပြီးကံကောင်းစွာနဲ့ပေကင်းစွာပြန်တွေ့ခဲ့ပါတယ်။ပက်စီလီကိုတွေ့ရတာအယံဝမ်းသာသွားတာကြောင့်တာညာကသူ့ကိုနမ်းလိုက်ပါတယ်။ဒါကိုမနာလို့ဖြစ်သွားတဲ့တန်နီလော့ကတက်မတော်တာဝန်နဲ့မှိတ်သွားပြီးဌာနချုပ်ကိုပြန်သွားခဲ့ပါတယ်။ပက်စီလီကတစ္ဆာဖောက်သွားပြီလို့လည်းကြေညာချက်ရေးသားခဲ့ပါသေးတယ်။အဲ့ဒီချိန်မှာကိုနစ်ကဆာရှာတင်ပေးနေမှန်းသေချာသွားတာကြောင့်တပ်ပစ်လိုက်ပြီးတာညာနဲ့ပက်စီလီမြင်အောင်အလောင်းကိုချိတ်ဆွဲထားလိုက်ပါတယ်။ဒေါသထွက်သွားတဲ့တာညာကလက်စားချေဖို့အလင်းလိုနေပေမဲ့ပက်စီလီကသူ့အတွက်လက်စားချေပေးမယ်လို့ကတိပေးပြီးဆာရှာရဲ့အမေကိုဘေးလိုရာပြောင်းပေးဖို့စီခန့်လိုက်ပါတယ်။တန်နီလော့နဲ့တာညာကဆာရှာရဲ့အမေကိုဘလို့ပြောပြရမလဲမသိတာကြောင့်ဆာရှာဂျာမန်တွေဖက်ပူပေါင်းသွားပြီလို့ပဲလိန်ညာလိုက်ပါတယ်။သူမကတော့သူ့သားလေးဘေးကင်းပါစေလို့စွတ်တောင်းပြီးတန်နီလော့စီစဉ်ပေးတဲ့အထူးလမ်းကြောင်းကနေဘေးလိုရာထွက်ပြေးဖို့လက်ခံလိုက်ပါတယ်။လေပေါ်တက်ဖို့ကြိုးစားနေချိန်မှာပုံပေါက်ခွဲတာကြောင့်တာညာတတိလက်လဲကျသွားပါတယ်။ဆီယဝန်ကအသက်ရှင်ဖို့မျောလင့်ချက်မရှိဘူးလို့ဆုံးဖြတ်တာကြောင့်လေပေါ်ကိုတက်ခွင့်မပြုခဲ့ပါဘူး။ဆာရှာရဲ့အမေကဒါသူ့သမီးပါလို့ဖြောင်းဖြားလိုက်တော့မှလေပေါ်ကိုတက်ခွင့်ရခဲ့ပါတယ်။တန်နီလော့ကပက်စီလီကိုလိုက်ရှာပြီးတာညာရဲ့ဝမ်းနည်းစရာသတင်းကိုပြောပြခဲ့ပါတယ်။တာညာသိရတဲ့အတွက်သူ့ကိုယ်သူအပြစ်တင်နေပြီးကိုနစ်ရဲ့ဒီနေရာကိုဖော်ပြနိုင်အောင်အသေးခံသွားခဲ့ပါတယ်။ကိုနစ်ကလည်းအချိန်မဆွဲပဲပြစ်ခတ်လိုက်တာကြောင့်ဒီနေရာပေါ်သွားခဲ့ပါတယ်။ကိုနစ်ကသူ့ကိုယ်သူအောင်မြင်ခဲ့ပြီးထင်ပြီးထွက်လာခဲ့ပေမဲ့ပက်စီလီကသူ့ကိုစောင့်နေမှန်းတွေ့လိုက်ရပါတယ်။ဒီတစ်ချိန်တော့သူ့ရဲ့ကံကြမ္မာကိုလက်ခံပြီးဒီအတိုင်းရက်နေတာကြောင့်ပက်စီလီကပြစ်ခတ်တပ်ချလိုက်ပါတယ်။အားလုံးပြီးဆုံးသွားတော့ပက်စီလီကသူ့ရဲ့ rifle ကိုတန်နီလော့ရဲ့အသက်မဲ့ခန္ဓာကိုပေးမှထားရစ်ပြီးလေးစားမှုကိုပြသခဲ့ပါတယ်။နှစ်လကြာမှာတော့စတာလင်ကက်မြုပ်ကဂျာမန်တွေလက်ကနေလွတ်မြောက်သွားခဲ့ပါတယ်။ပက်စီလီကလည်းတာညာဆေးရုံတစ်ခုမှာတက်တာနေတဲ့အကြောင်းစာတစောင်ရခဲ့ပါတယ်။စာရဲကလိပ်စာအတိုင်းလိုက်သွားခဲ့ပြီးသူတို့နှစ်ယောက်ရဲ့ကြည်နူးစရာပြန်လည်ဆုံစီမှုနဲ့ဇက်ကားလေးကိုအဆုံးသတ်ထားခဲ့ပါတယ်ရှင်။အဆုံးမြင့်ကြီးစုပေးလို့အားလုံးကိုကျေးဇူးတင်ပါတယ်ရှင်။